아, 이런 데 뭐 어쩌지? 저 취업을 살러 거래 공조도 하고 집으로 거래라 저놈 며마한테 몰라 이러지. 저 하루에 생각 봐봐 바로 며마 시면 유튜브 채널에 페이스북 페이스칸이죠. 걔네 주도 와래 리리코가 알아봐 따라봐 뻑이야리 뼈마 피대 저 저놈 며마 루뉴리 블라우 자가 쥐어래서라고 뼈마 피대 저 저놈 demo ပေါ်ရောက်ရခါကျရင်လူမျိုးပေါင်းစုံနဲ့တွေ့ရတယ်နိုင်ငံပေါင်းစုံ demo သားတွေနဲ့တွေ့ရတယ်အဲ့ demo သားတွေကိုမြန်မာ demo သားတွေကဘယ်လိုခေါ်လဲ။အော်စပြီးတော့ကြည့်လိုက်အောင် Filipino. Indonesia. No. You are Indonesia, right? Filipino. Filipino, you know, what blue call it? Party look. A party do, and a Filipino. No? Taga, Mima, Taga, block to it. DY, Ogonishide, Yuria, Yapla. Yuria, you know, Yapla look. Yapla is Yuria. B, Tio. Tio is, you know, Balago. တီကောင်လေးလို့ခေါ်တီကျဲတယ်လို့ခေါ်တီကျဲတယ်ဆိုအဲတီယိုလို့ခေါ်နော်အဲဘလုံးတရိတ်ဆန်နာမည်လေးကြီးပဲနော်အဲပြီးွားရင်ဖိုကောင်းနဲ့ထူဆန်တယ်ကျွန်တော်ခေါ်လို့ခေါ်တယ်အဲ့ဒါဂရိဂရိဆိုရင်တော့ကျွန်တော်ကခေါ်လို့ခေါ်တယ်အဲခေါ်တယ်ဆိုရင်ရုရှားအဲရုရှားအင်ဒိုနီးရှားကတော့အဲ့လိုပြောလိုက်အင်ဒိုနီးရှားနော်အဲဟုတ်နော်ပြီးွားရင် နောက်ထပ်တရိစ္ဆာန်နာမည်တွေရှိသေးတယ်အဲကျွန်တော်ကာကြီးတွေခိုးရတယ်ကျွန်တော်ကခွေးလို့ပြောခွေးခွေးပြီးွားရင်ဟိုကျွန်တော်တို့တရုတ်နယ်ဒီမြောက်ကိုရီးယားအဆက်မှာရှိတယ်တရုတ်လွေရတယ်ကာကြီးလူလွေရတယ်ကောင်တွေကိုကျွန်တော်ကခွေးတရုတ်လို့ခေါ်အာငေါ်ကြခွေးတရုတ်နော်ပြီးွားရင်ဗီယက်နမ်ကလည်းတရိစ္ဆာန်နာမည်ပဲဘာလို့ဆိုဗျိုင်းဗီယက်နမ်ကြ ဗီယက်နမ်ကြောဗီယက်နမ်ကြောဗျိုင်းဘင်္ဂလားဒေ့ရှ်ကြောတော့ဘာကုန်းလေးလို့ခေါ်နော်အိန္ဒိယကတော့အိန္ဒိယအောင်နော်အာဘင်္ဂလားဒေ့ရှ်ကိုဘာကုန်းလေးလို့ခေါ်တော့ဒါကျွန်တော်သိသလောက်ဒါကျွန်တော်မြန်မာတင်မောလာကိုအကိုချင်းညာဘယ်လိုခေါ်ရသလားရွှေလို့ခေါ်တာဗျာရွှေဆိုအဲ့ဒါကျွန်တော်နိုင်ငံတင်မောလာရွှေဆိုမြန်မာပဲနော်အဲ့လိုမျိုးခေါ်ဟုတ်ကဲ့ဒါကနိုင်ငံနဲ့လူမျိုးတွေခေါ်
Yeah. No? Chico. Chico ဆိုရင်ကျွန်တော်ကအဲမြန်မာစစ်စမ်းချက်ကြီးအဲချက်ကြီးလို့ကျွန်တော်ကခေါ်နော်အဲမြန်မာစစ်စမ်းအဲဟိုကျွန်တော်တင်မောဒါစာဖြစ်တဲ့ကောင်လေးတွေကတက်ကလေးတွေကိုကျွန်တော်ကအဲကာကြီးကရက်တွေဆိုကျွန်တော်ကဘာလို့ခေါ်လဲခွေးပေါက်တွေလို့ခေါ်ဒီကောင်လေးဆိုကျွန်တော်ကခွေးပေါက်တွေလို့ခေါ်အခွေးပေါက်တွေနော်အဲကတက်ကကျွန်တော်ဒီမှာကြာရွှေနေတာနော်အဲကာကြီးတွေပဲများတော့ခွေးပေါက်တွေလို့ခေါ်အဲတက်ခွေးပေါက်အင်ဂျင်ခွေးပေါက်အဲတက်ကရက်အင်ဂျင်ကရက်ပေါ့အဲ့ဒါလေးကျွန်တော်ခွေးပေါက်တွေလို့ခေါ်အဲပြီးတော့ရင် OS ကိုကျွန်တော်ဝါလုံးလို့ခေါ်အမတန်မှလည်းမြန်မာစင်တယ်အမတန်မှလည်းဒိဗယ်ရှိသူကအခုမှတင်မောသားအဲစဖြစ်ပြီပေါ့နော်တင်မောသားစဖြစ်ပြီဆိုတော့ဝါလုံးလေးဝိုင်းအောင်ရေးတက်အဲလေတော့ဝါလုံးဟုတ်ပြီ OS ပြီးတော့ကျွန်တော် AB ဗျာအာတမကန် AB ပေါ့နော်အဲမဲ့အဲ့ဒါကိုလည်းနာမည်ပြောင်းရှိတယ်ကျွန်တော်ကဘာလို့ခေါ်ရတော့ပုံမှန်ဝါလုံးပြီးတော့နည်းနည်းစတက်လာတဲ့ဟောကျွန်တော်ကာယိခဝေလို့ခေါ်ကာယိခဝေလို့ခေါ်တယ်ကာယိခဝေဆိုတော့အဲ AB ပဲဟမ်နော်ပြီးပါရင်အဲဘူးစင်အဲကာယဝိထမပူတင်ရှိတယ်ပူတင်ကြတော့ဘာသာလို့ခေါ်လဲခေါ်တယ်အဲဒီနောက်ပိုင်းမှာဒီဂိုင်းလိုင်းတွေမှာတော့ဘောကြီးလို့ခေါ်အဲပူတင်ရဲ့နာမည်ပြောင်းကဘောကြီးအဲတချို့ကလည်းဘာသာလို့ခေါ်နော်အဲပြီးမှရင်ဟိုဟာလေးကြံသေးတယ်မတ်စမန်သူကချစ်ခွတ်ကြတော့ချက်ကြီးမတ်စမန်ကြတော့သူကချက်လေးဖြစ်သွားအချက်လေးအဲလေ
ဟိုမတ်ဘွိုင်းဇပွဲတို့အဲ့လိုမျိုးမခေါ်ပဲနဲ့ကျွန်တော်ချက်လေးလို့ခေါ်တဲ့ခါကျဘာဖြစ်သွားလဲအခေါ်ခံရတဲ့လူကလည်းအဲအဆင်ပြေတယ်နားထောင်ရတဲ့လူကလည်းအဆင်ပြေတယ်အဲချစ်စရာကောင်းတယ်ပေါ့နော်ကျွန်တော်တော့အဲ့လိုပဲယူဆပြီးသွားရင်ကျွန်တော်တို့ယာစီပိုင်းနေရောက်လာမယ်ယာစီပိုင်းရောက်လာရင်ဟာအော်ကျွန်တော်ဟိုတက်မိတ်ရှိမှာပေါ့နော်တက်မိတ်ဦးတော့ကျွန်တော်ကကုံသုံးလို့ခေါ်တယ်အဲကုံသုံးအဲဘားနဲ့ပြောမယ်ဆိုရင်သူ့ကိုတချောင်းလို့ခေါ်တယ်များသောအားဖြင့်ကျွန်တော်ကအဲတက်မိတ်ကိုတကြီးသားလို့ခေါ်တာများတယ်အဲသူကအဲဒီတင်မော့ကပတိန်နဲ့သူကဘလက်ရမတင်အောင်နေပြီးတော့တပူးတွေအလုံးလုံးရတယ်သူကအလုံးလုံးရတာများတယ်ဒါကြောင့်သူ့ကိုတကြီးသားလို့ခေါ်တယ်အဲသူ့ကိုလည်းကြောက်နေရတယ်အဲ့ဒါကတက်မိတ်တက်မိတ်ပြီးကျွန်တော်တို့စကန်မိတ်စကန်မိတ်ကြတော့ကျွန်တော်ကများသောအားဖြင့်အဲကုန်းနှစ်လို့ခေါ်တာများတယ်အဲပုံမှန်အားဖြင့်ပေါ့နော်ကုန်းနှစ်လို့ခေါ်တယ်ကိုကိုခေါ်တော့ကုန်းနှစ်ဒါပေမဲ့အညမာမြန်မာမှုပြူတာပေါ့နော်အဲပုံမှန်ကတော့စကန်မိတ်ဒါပေမဲ့အဲတချို့ကအဲယာစီမှုလို့ဆိုတော့မြန်မာတွေများသောအားဖြင့်အဲကုန်းနှစ်လို့မခေါ်ဘဲနဲ့ကုန်းနှစ်ကြီးလို့ခေါ်ကြတယ်အဲကုန်းနှစ်ကြီးရေဆိုတော့ဟိုအခေါ်ခံရတဲ့လူရောခေါ်ရတဲ့လူတွေရောဘီနာကြားတဲ့လူတွေရောဒါပြောတယ် respect ရှိတဲ့သဘောဖြစ်တာပေါ့နော်ဒါပေမဲ့နောက်ကွယ်ကြရင်တော့အဲခေါ်တဲ့နာမည်ရှိတယ်နောက်ကွယ်ကြရင်တော့နှစ်ချောင်းလို့ခေါ်နှစ်ချောင်းတော့နောက်ွယ်မှာခေါ်တဲ့နာမည်လေးရှိတယ်နောက်ွယ်မှာခေါ်ရင်နှစ်ချောင်းလို့ခေါ်တော့ပြီးသွားရင်အချို့ကျလည်းငနစ်လို့ခေါ်တော့ဗျတိတ်တိတ်ပဲကြည်တဲ့လူကျတော့ငနစ်လို့ခေါ်တော့အဲအဲ့လိုမျိုးရှိအမ်ပြီးသွားရင်ကျွန်တော်ဘားတွေကကုန်းသုံးအချောင်းတစ်ပါးပေါ့နော်ကုန်းနှစ်ကနှစ်ပါးအမ်သုံးပါးကအဲကုန်းချုပ်သူကဟိုကချုပ်ပစားချုပ်ပစားကမြန်မာမှုပြုလိုက်ရင်ကုန်းချုပ်နော်ဒါပေမဲ့ဒါပေမဲ့ကျွန်တော်ဘယ်သူမှကုန်းကျုပ်လို့မခေါ်ကျွန်တော်တို့ဒီကာကြီးလိုက်မှာဆိုရင်ကိုရီးယားလိုက်နေမှာဆိုရင်ငကြောင်ငကြောင်ပုံကြောင်အဲပုံကြောင်လို့ပေါ်လဲခေါ်တယ်ငကြောင်လို့ပေါ်ခေါ်တယ်ဒါပေမဲ့အဲတခိုင်းရွှေဘော်တော့ဟာမြန်မာများတဲ့တင်မောတွေမှာဆိုတော့ပုံကြောင်ချီးဘူးလို့ခေါ်တယ်အဲ့နာမည်ငစားတယ်ပုံကြောင်ချီးဘူးလို့ခေါ်တယ်ချီတော့လို့ခေါ်ချီတော့လို့လည်းမခေါ်ဘူးသူချီဘူးလို့ခေါ်တယ်။ဟုတ်ကဲ့ရောက်တင်ပြီလားပို့ပြီ။ချီဘူးလို့ခေါ်။အဲရီတော်ကြီးကမြန်မာသင်္ဘောသားတွေနာမည်ပေးရနော်။တော်ရ။အပြီးပိုင်းကျွန်တော်အမြင့်ဆုံးဖြစ်တဲ့ကပတိန်ဦးကတော့အဲကျွန်တော်တကြီးလို့ခေါ်တယ်။ညာဆိုတော့တကြီးလို့ခေါ်တယ်။အဲဒီသူတို့ကိုခေါ်ရင်တော့အဲမြန်မာကပတိန်ဆိုတော့တကြီးလို့တော့ခေါ်တော့ကိုယ်အဲလှုပ်သွားမှာပေါ့။အဲဆရာလို့ပဲခေါ်ကြတာများတယ်။တချို့ကလည်းဆရာကြီးလို့ခေါ်ကြတာများတယ်။ဒါကအဲမြန်မာတင်မောတွေမှာကျွန်တော်တို့ဒီကာကြီးတင်မောတွေမှာသူတို့အင်္ဂလိပ်လိုခေါ်တယ်ကပတိန်ဟာဒီအဲမြန်မာမှုပြုနော်တကြီးပေါ့နော်ဒီစကန်းလူကြီးကြံသေးတယ်စကန်းကအဲဟိုဟာကဝိုင်လာဝိုင်ပါကိုဘယ်လိုခေါ်လဲကျွန်တော်မသိကျွန်တော်တို့ဒီမှာဝိုင်ပါမရှိတော့မသိဘူးဝိုင်လာကိုတော့ကျွန်တော်ကစီတောင်းလို့ခေါ်နော်တော့အဲဝိုင်လာကိုစီတောင်းလို့ခေါ်တယ်ပြီးသူ့အပေါ်မှာမရှိတော့ဖစ်တာရှိတယ်ဖစ်တာကိုကြတော့ကျွန်တော်တို့ကအဲမြန်မာမှုပြုတော့အဲဖြုတ်တက်အဲပြီးပါရင်အဲဖြုတ်တက်လို့ခေါ်တာမြန်မာတွေခေါ်တာများတယ်ဒီဘက်ချမ်းမှာကျွန်တော်တို့ကိုင်းလိုင်းမှာခေါ်တာကအဲနံပါတ်1ဆိုတော့နံပါတ်1ဝိုင်လာဆိုတော့နံပါတ်1လို့ခေါ်တယ်ဒါမှမဟုတ်လေနံပါကြီးလို့ခေါ်အဲနံပါလို့ခေါ်တယ်ဟောကိုနံပါကြီးပေါ့ကျွန်တော်တို့ကကျွန်တော်ငယ်တဲ့လူတွေကကိုနံပါကြီးပေါ့ကိုနံပါကြီးဆိုရင်ဒါကဖစ်တာအဲဖြုတ်တက်ကိုခေါ်တယ်ကြံတာကတော့အဲအင်ဂျင်နီယာဘိုင်းကျတော့အဲ14 73 72အဲဒီလိုမျိုးကျွန်တော်တို့တင်မောတွေမှာတော့14မရှိဘဲနဲ့73ကစ73 72 71အကြီးဆုံးဖြစ်တဲ့အဲကြီးပညာရောတော့ကျွန်တော်တို့ကဘုံကျုံလို့ခေါ်နော်အဲတော့ဒါကကျွန်တော်တို့နာမည်ပြောင်းနေပေါ့နော်ညမာမှုပြုတဲ့နာမည်ပြောင်းနေအဲဘုံကျုံမို့ဆိုဒီဆက်ချုပ်ချုပ်ကြီးအဲကျွန်တော်ဒီကားကြီးလိုက်မှာကျတော့ချုပ်ကြီးဆိုရင်အဲ့ဒါဘုံကျုံကိုခေါ်တာမဟုတ်ဘဲနဲ့ဆက်ချုပ်ကိုခေါ်တာဖြစ်တယ်အဲငကြောင်လို့ခေါ်လိုက်တော့အဲ့ကောင်ကဘုံကျုံကိုခေါ်တာဖြစ်တယ်တော့ဒါကကျွန်တော်ကဟိုအဲညမောင်ပြုတဲ့စကားတွေကိုပြောပြတာဖြစ်တယ်အဲစုံတယောက်ကိုမှအာမိုင်းရင်လူချင်းစော်ကားလေချင်းမရှိဘူးအာဒါကတိတိတိထိုက်တယ်ထင်လို့အပြင်ကျွန်တော်တို့အချင်းချင်းရွှေလို့ပြောကြတယ်ညမောင်လို့ပြောကြတဲ့အခါကျရင်ကျွန်တော်ကလက်တို့ပြီးတော့အဲကိုညမောင်ပြုတဲ့ဥစ္စာလေးနဲ့ပြောတယ်နော်ပြီးတချို့ကမိဟာတခိုင်လုံးရွှေဆိုတာပါလေတခိုင်လုံးရွှေဆိုတာတတိလုံးညမောင်ကိုပြောတာဒါပဲဟုတ်ပြီနော်အာဘယ်လိုင်းလဲအကိုင်လည်းအကိုင်လည်းဆိုတာကျွန်တော်ကိုရီးယားလိုက်မှာတော့တတိလုံးခွေးတွေကြီးပဲကွာတတိလုံးခွေးတွေကြီးပဲကွာအဲတတိလုံးကာကြီးတွေကြီးပဲခြေရည်ကနဲတယ်တယောက်လည်းရင်လေးနဲ့ယူတယ်အာဒီမှရင်
အဲကျွန်တော်တို့ဒီမှာဟိုရှိသေးတယ်ကျွန်တော်တို့ agent fee ကိုအဲမမကျင်ဝကျင်ဝကျင်ဝအန်ဂျိုကြီးဒါ agent fee ကိုကျွန်တော်ကဘာလို့ရိုက်ကြီးလို့ခေါ်တယ်ညီမကြီးမှာကျွန်တော်ရိုက်ကြီးဆိုရင်ဒါ agent ကိုပေးရတယ် agent fee ဆိုတော့ရိုက်ကြီးပြင်ကိုဘာထက်ရှိသေးသော်ဒီ agent နဲ့ agent ကိုချိတ်ဆက်ထားတဲ့ပွဲသားတို့မို့အဲ့ဒီဂျုံထဲကလူပဲအဲ့ဒီ company ရဲ့လူပဲကိုယ်အလုပ်သိမ်းပြီးတဲ့လူအဲ့ဒါကိုကြတော့အနောက်ပေါက်လို့ခေါ်တယ်သူ့ပေးရပတ်စံကြတော့နောက်ပေါက်ကြည့်ပွဲသားတယောက်နဲ့အပြင်ကပွဲသားတယောက်နဲ့ချိတ်ရင်ကျွန်တော်ပွဲသားကဒါတော့တည်တယ်ပွဲသားကလို့ပဲခေါ်တယ်ဆိုတော့နောက်ပေါက်ကြည့်ဆိုတာရှိတယ်အဲ့ဒီအပြင်ကိုသူကဘာရှိသေးလဲဆိုတော့မြန်မာပြည်ကနည်းနည်းတော့ရှုပ်အဲကျွန်တော်တိုင်းလောကတင်မောသားလောကနည်းနည်းတော့ရှုပ်အာဒီယုံမှာဝင်တယ်ဒီယုံကရိုက်ကြီးမပေးရတဲ့ယုံအဲဒီလမ်းရိုက်ကြီးမပေးရတဲ့ line ဒါပေမဲ့ပေးရမယ်အဲ့ဒီထဲကလူကြီးကိုလည်းပေးရဆိုတော့နောက်ပေါက်ကတစ်စင်းလူကြီးကိုချိတ်ပြီးဝင်တယ်အဲ့လူကြီးကိုပေးရတဲ့ပတ်စံကြတော့ဂါကြီးလို့ခေါ်အဲ့အနတေပဲပတ်စံပေါ့နော်ဂါကြီးလို့ခေါ်သူကရိုက်ကြီးလို့လည်းတက်တက်မတ်မဟုတ်ဘူးအဲ့ဂါကြီးပေါ့နော်ဂါကြီးရင်တမောလာတမောတခါတက်ရဘူးပွဲသားကလည်းပေးရတယ်ပွဲသားချိတ်ပြီးရနောက်ပေါက်နဲ့ချိတ်ပြီးတော့နောက်ပေါက်ကလည်းပေးနောက်ပေါက်ကြီးလည်းပေးရတယ်နောက်ပေါက်ကချိတ်ပြီးတယ်အဲ့လူကြီးကိုချိတ်ပြီးရဂါကြီးဆိုတာလည်းပေးရဟုတ်ပြီနော်ဆိုတော့ဒီနေ့ကအဲမြန်မာဟုတ်ပြူထားတယ်တင်မောသားတဲ့လောကတွေကအခေါ်အဝေါ်တွေကိုအဲပြောသွားပြတာဖြစ်တယ်ဆိုတော့ကျွန်တော် YouTube channel ကို subscribe မလုပ်ရသေး subscribe လုပ်သွားပေးလို့ရတယ်ကျွန်တော်တို့အမြဲတမ်းတင်မောသားလောကနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဘုဒ္ဓရာနဲ့သင်ဆက်ပေးသွားမှာဖြစ်တယ်အဲ့တော့နောက်ထပ်ဗီဒီယိုမှာတွေ့ပါဦးမယ်တတ်တာပါ